Radila Saratuda Pinyahiri Udapa Turogandea Kunaba Wamyaye Nitanya Chana Go Sayye Javaze Piyakin Kwalu Javaze Guminiare Sawaro, Matadama Sotica Dino Vepipade, Dino the town is Sangagunima, Gashian Riadama, Usang Pia, Pipa, Luciane, Salu Zangera Pipade. You don't know how the Chonda Gia, Tanguyon Tanaita Gia, a man young Luwe, Josulu Yame. Sau the Cuba people. A young lady, so Longere town near Cuseta Kunika, the Tendo Sergeant Salu Sujan Gede, Tanguyon Tanaita, Sierra Pite, Puni Utila Saraha, the Tendo Sergeant Pido Saluda Pite, Longere Nippon, Kuzejo, Tia Winchinoka, the Jondajigo Sergeant Pido, the town Gede, Suda, the main Mataya. Your name, Mary. They know ye a jungle, pure Messway, the three much you passing it or you don't do a lucian. Okay, who gaga, Mandalay Milk, Jositama, Shautonle, Josisia, Utonle, Layari, Pipa. I see Lungere Nippon, Kuzejo, Tia Winchinoka. The water of Jimmy Pipade. Imata de Mazotica, they know the Sawyama, the Pipa, Lucimaye, Matangule, Luciama Pipade. Alone, you the Rapoman and Boot. Mata de Mazotica, they know ye, follow Ludamu, our Ludan Tajade. Lucian Maye could be whatever, but that day of Yabari. A good media at Johnson Haro, many years in a Johnson people. Johnson ye
ဆရာတော်ဒေါက်တာအရှင်ရိယဓမ္မရဲ့ခမဲတော်မေတော်များဖြစ်တဲ့ဦးထွန်းမင်းတော်ကိုမိသားစုမှဆောက်လုပ်ထူထောင်ခဲ့တဲ့ကနကုတိတိုက်ကျောင်းဆောင်ကြီးဖြစ်ပါတယ်ဒီတိုက်တာအတွင်းမှာဗုဒ္ဓရုပ်ပွားတော်မြတ်ကြီးတစ်ပတ်ကိုလည်းကြီးညိုပွဲဖူးတွေ့ရမှာဖြစ်ပါတယ်ရရှိရဲ့လက်ရဘက်မှာကျောင်းတိုက်ကြီးရဲ့မူလဆရာတော်ကြီးဖြစ်တဲ့တောင်ကျောင်းသာသနာ့ရေးသာဆရာတော်ကြီးပတ္တနာဇောတိကမဟာသီရဲ့ပုံသူရုပ်ထုတော်ကိုလည်းဒီသားကိုယ်ွယ်ထားတာဖြစ်ပါတယ်တောင်ကျောင်းသာသနာ့ရေးသာမူလဆရာတော်ဘုရားကြီးပတ္တနာဇောတိကမဟာသီရဲ့ရုပ်ထုတော်ဖြစ်ပါတယ်အခုပြင်တွေ့ရတဲ့ဗိမာန်ကြီးကတော့မဟာဇောတိကာဓမ္မဗိမာန်တော်ကြီးဖြစ်ပါတယ်ဒီဗိမာန်တော်ကြီးကိုလည်းပဲဆရာတော်ဒေါက်တာအရှင်ရိယဓမ္မဥဆောင်မှုဖြင့်ပြည်တွင်းပြည်ပအလူရှင်များစုပေါင်းပြီးတော့ဆောက်လုပ်ထူထောင်ခဲ့တာဖြစ်ပါတယ်ဒီဓမ္မဇောတိကာမဟာဓမ္မဗိမာန်တော်ကြီးမှာတောင်ကျောင်းသာသနာ့ရေးသာတို့တရားဓမ္မလာရောက်အားထုတ်ကြတဲ့ရဟန်းရှင်ယောဂီသူတော်စင်များအားလုံးဒီပေါ်မှာတရားထိုင်ရှိမှရှင်တရားနာခြင်းလူမင်္ဂလာပွဲများမှာလည်းပဲဒီမှာတရားတော်များကိုနိုင်ယူတဲ့အခမ်းအနားများကိုကျင်းပပါတယ်ဒီဓမ္မဇောတိကမှာဓမ္မဗိမာန်တော်ကြီးမှာလင်းတုံတော်မူတဲ့ဘုရားရုပ်ပွားတော်ဟာရှေးရုပ်ပါတော့တဆူဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း100ကျော်အထက်မှာရှိမဲ့ရုပ်ပွားဆင်းရဲတော်ဖြစ်ပါတယ်။ဒီဆင်းရဲတော်ကိုတောင်ကမြို့အာတော်ကာယုံပရိယတ္တိစာတင်တိုင်းမှာဒေါက်တာရှင်ရိယဓမ္မရဲ့ခမဲတော်ဖြစ်တဲ့ဦးထုံးမင်းဟာနာမကျမ်းဖြစ်လို့တောင်ပြည်သူစေယုံကြီးကနေပြီးတော့ပြန်လာတဲ့အခါမှာပြင်ဆောင်ဆရာတော်ကိုလျှောက်ထားပြင်ဆောင်လာတာဖြစ်ပါတယ်တသားဖြင့်ထူလုပ်ထားတဲ့ရုပ်ပွားဆင်းရဲတော်တဆူဖြစ်ပါတယ်အခုဖူးတွေ့ရတဲ့ဆရာတော်ကြီးကတော့ဒီတောင်ကျောင်းသာသနာ့ရေးသားကြီးကိုစတင်ပြီးတော့ဒီတောင်ဖွင့်လှစ်နိုင်ခဲ့တဲ့မူလတောင်ကုန်းကျောင်းတောင်ကုန်းသာသနာ့ရေးသားဆရာတော်ပတ္တနာဇောတိကမဟာသီဖြစ်ပါတယ်ဖူးတွေ့ရတဲ့ဆရာတော်ကြီးကတော့တောင်ကျောင်းသာသနာ့ရေးသားရဲ့ဒုတိယမြောက်ဆရာတော်ဧကမဟာကမ္မဋ္ဌာန်းစရိယပတ္တနာပညာစက္ကမဟာသီဖြစ်ပါတယ်ဓမ္မဇောတိကမဟာဓမ္မဗိမာန်ကြီးကိုမူလဆောက်လုပ်လူရန်ခဲ့တာကတော့ဆရာတော်ပညာစက္ကဥဆောင်ပြီးတော့စိတ်တဒုက္ခဓမ္မယုံဖြစ်နေဆောက်လုပ်လူရန်ခဲ့ပါတယ်အဲဒီဟောင်းနှံပျက်စီးလာတဲ့ဓမ္မယုံကြီးကိုအတိတ်တပံဆရာတော်ဒေါက်တာအရှင်ရိယဓမ္မဥဆောင်မှုဖြင့်ဓမ္မဇောတိကမဟာဓမ္မဗိမာန်လို့အမည်သတ်မှတ်၍အမေရိကန်ပြည်ထောင်စုတက်ဆက်ပြည်နယ်အော်စတင်မြို့နယ်ဒေါက်တာအောင်ဘဒေါက်တာစနာမင်းမိသားစုတို့မှပြမအထူးရှင်ဖြစ်လူရန်ပြီးတော့
ခொနည်းသားတသမီအများကောင်းမှုနဲ့ဒီဗိမာန်ကြီးကိုဆောက်လုပ်လူရခဲ့တာဟာလွန်ခဲ့တဲ့2018ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာအောင်မြင်စွာရည်စက်သွန်ချသာသနာတော်ကိုလှူဒါန်းနိုင်ခဲ့ပါတယ်ဓမ္မဇောတိကမဟာဓမ္မဗိမာန်တပည့်မောင်ကွန်ဖြစ်ပါတယ်ဆက်ပြီးတော့ဓမ္မဇောတိကမဟာဓမ္မဗိမာန်တော်ကြီးတည်ဆောက်မှုလုပ်ငန်းအတွက်ခொနည်းသားသမီးပြည်တွင်းပြည်ပအလူရှင်များရဲ့လူဒန်းထားမှုကပီးများကိုဖတ်ရှုလေ့လာခြင်းအဖြစ်ညူသရာပွားများနိုင်ကြပါတယ်ခင်ဗျာတွေ့နေရတဲ့ကျောင်းဆောင်ကြီးကတော့ဆရာတော်ဒေါက်တာအရှင်ရိယဓမ္မဦးဆောင်ပြီးတော့ပြည်တွင်းပြည်ပလူရှင်များလူတန်းမှုဖြင့်ယောဂီများအမျိုးသမီးယောဂီနှစ်ထပ်ဆောင်ဖြစ်ပါတယ်အပေါ်ထပ်မှာယောဂီ40အောက်ထပ်မှာယောဂီ40ချမ်းချမ်းသာသာတရင်တုံးနိုင်တဲ့အဆောက်အဦကြီးဖြစ်ပါတယ်ဒီအဆောက်အဦကြီးရည်စက်ချပွဲတုန်းကဆိုရင်တောင်ယုံသာသနာ့ရေးတာဒုတိယမြောက်ဆရာတော်ဖြစ်တဲ့ဧကမဟာကပ္ပတနာဆရာဗတ္တနပညာစက္ကမဟာထီဟာဒီရိတ်တာရဲ့ရည်စက်ချပွဲအခမ်းအနားကိုကိုယ်တိုင်ကိုယ်ကျဆွဲရောက်နိုင်ခဲ့တဲ့အနေအထားရှိပါတယ်အထက်ယောဂီဆောင်အလူရှင်များရဲ့ကပီးမှတ်တမ်းဖြစ်ပါတယ်ဒီကပီးမှတ်တမ်းများကိုကြည့်ရှုခွင့်ရတဲ့အတွက်ကျေးဇူးတရားပွားများနိုင်ရန်မှတ်တမ်းပြုတင်ပြပါတယ်
တဲ့ကျောင်းဆောင်ကတော့တောင်ကုန်းကျောင်းသာသနာ့ရေးသားရဲ့မူလဆရာတော်ဘုရားကြီးဗတ္တနာဇောတိကပါတီတတော်ထင်ရှားရှိစဉ်ကနေပြီးတော့ဘောနထံပြန်တော်မူတဲ့ချိန်ထိအောင်တရင်သုံးတော်မူတဲ့အကြောင်းတော်ဖြစ်ပါလေဒီကျောင်းဆောင်ကြီးကိုဆရာတော်ဒေါက်တာရှင်ရိယဓမ္မကအတိတ်ထမှာပြုပြင်ပြီးတော့ဒုတိယမြောက်တောင်ကုန်းကျောင်းသာသနာ့ရေးသားဆရာတော်ဧကမဟာကပ္ပတနာစရိယဗတ္တနာဇောပညာစက္ကမဟာထီယာဘောနထံပြန်တော်မူတဲ့ထီအောင်၄နှစ်ကျော်မှတရင်သုံးပြီးတည်ခဲ့ပါလေအခုမြင်တွေ့ရတာကတော့မူလစံကြောင်းတော်ကြီးအားစတင်ပြီးတော့တိဆောက်ထူထမ်းခဲ့တဲ့ကျောင်းတရားမကြီးဒေါ်စိန်ဖြစ်ပါတယ်အခုမြင်တွေ့ရတာကတော့မူလစံကြောင်းတော်ကြီးဖြစ်ပါတယ်အောင်းနံလူရင်းနေပြီဖြစ်တဲ့အတွက်ဆရာတော်ဦးရိယဓမ္မကနေပြီးတော့အသစ်ပြန်လဲတိဆောက်ရခြင်းဖြစ်ပါတယ်အခုမြင်တွေ့ရတာကတော့ဒီစံကြောင်းတော်ကြီးကိုအသစ်ပြန်လဲတိဆောက်ခဲ့တဲ့ဒေါက်တာရှင်ရိယဓမ္မနဲ့ဒီဒါယကာတရားမများဖြစ်ကြတဲ့အမေရိကန်ပြည်ထောင်စုအော်စတင်မြို့မှာဒေါက်တာရှင်ရိယဓမ္မရဲ့တရားများဖြစ်တဲ့ဦးထွန်းစိန်တော်မြတ်ကြီးသမီးမဆန်းဝါကျော်ကိုကျော်စွာလင်းမယူဝါမဆုဝါတာမောင်အောင်မူမီမတ်စဘေဖြူလင်းမောင်ကောင်းထက်လင်းတို့မိသားစုပဲဖြစ်ပါတယ်အခုအထက်မှာမြင်တွေ့ရတဲ့ကျောင်းဆောင်ကြီးရဲ့ပုံကတော့အတိတ်ပြန်လဲတိဆောက်ပြီးမြင်တွေ့ရတဲ့စံကြောင်းတော်ကြီးရဲ့ပုံပဲဖြစ်ပါတယ်အခုဖတ်ရှုလေ့လာရတာတော့စံကြောင်းတော်ကြီးရဲ့ငေါ်ကုန်းပဲဖြစ်ပါတယ်1954ခုနှစ်မှာကျောင်းမကြီးတော်စိန်ကနေပြီးတော့စတင်ဆောက်လုပ်လူတန်းကြီးပထမတောင်ကုန်းဆရာတော်ဘုရားကြီးဟာဘောနထံပြန်တော်မူတဲ့အချိန်ထိနှစ်ပေါင်း20ကျော်ကြာဒီစံကြောင်းတော်ကြီးမှာတရင်သုံးနေထိုင်တော်မူခဲ့ပါတယ်ဆရာတော်ဒေါက်တာအရှင်ရိယမှုပြုတဲ့အမေရိကန်ပြည်ထောင်စုမှတပိဒါယကာမများရဲ့မိသားစုများရဲ့ဆောက်လုပ်လူတန်းမှုနဲ့ဒီကျောင်းတော်ကြီးကိုဆောက်လုပ်ပြီးတဲ့နောက်မှာဒုတိယမြောက်တောင်ကုန်းကျောင်းသာသနာ့ရေးသားဆရာတော်ဗတ္တနာပညာစက္ကဧကမဟာကမ္မဋ္ဌာန်းစရိယမဟာထီယာဒီစံကြောင်းတော်ကြီးမှာ1384ခုနှစ်မှာစတင်ပြီးတော့ဘောနထံပြန်တော်မူတဲ့အချိန်ထိအောင်တရင်သုံးဒီတိုင်တော်မူခဲ့ပါတယ်အခုမြင်တွေ့ရတော့တောင်ကျောင်းသာသနာ့ရေးတာတစ်တိုက်လုံးကိုယောဂီများရဟန်းတော်များအားလုံးချိုးရည်တုံးရည်မပူမလုံးပြည့်ပြည့်စုံစုံနဲ့ရရှိနိုင်ဖို့အတွက်ဆရာတော်ဒေါက်တာအရှင်ရိယဓမ္မဦးဆောင်ပြီးတော့ကာလ1800စကွန်ကရစ်ရည်စည်တစ်ခုဖြစ်ပါတယ်အခုမြင်တွေ့ရတာတော့ဒီရည်စည်ကြီးကိုဒီဆောက်ရမှာဆရာတော်ဒေါက်တာအရှင်ရိယဓမ္မမူထားပြီးတော့လူရှင်များအများကောက်မှုနဲ့စုပေါင်းထူထောင်ထားတဲ့ကတိမှတ်တမ်းဖြစ်ပါတယ်အားလုံးနုမောဒနာပြုနိုင်ရမှတ်တမ်းတင်ဖော်ပြပါတယ်အခုမြင်တွေ့နေရတဲ့ transformer နဲ့ပေ2800ရှိတဲ့11 line ကိုလွန်ခဲ့တဲ့2014ခုနှစ်ကနေပြီးတော့ပြည်တွင်းပြည်ပအလှူရှင်များရဲ့အားနဲ့ဆရာတော်ဒေါက်တာအရှင်ရိယဓမ္မဦးဆောင်ပြီးတော့ဆောက်လုပ်ထူထောင်ခဲ့ပါတယ်2018ခုနှစ်မှာ50 kVA ကနေပြီးတော့100 kVA transformer ကိုအဆင့်မြင့်တက်ဆင်ထားတာဖြစ်ပါတယ်ဒီ transformer ကိုထူထောင်ကြတဲ့ပြည်တွင်းပြည်ပအလှူရှင်များရဲ့ကတိမှတ်တမ်းကိုလည်းပဲ
အားလုံးဝမ်းမြောက်ဝမ်းသာအနုမောဒနာပြုနိုင်ရန်အတွက်မှတ်တမ်းတင်ဖော်ပြပါတယ်တတ္တမဝိဟာရကျောင်းဆောင်ကြီးကိုဆောက်လုပ်ထူနိုင်ဖို့အတွက်ဆရာတော်ဒေါက်တာအရှင်ရိယဓမ္မဧကမဟာကမ္မဋ္ဌာန်းဧကမဟာတတ္တမဇောတိကဥဆောင်ပြီးတော့ပြည်တွင်းပြည်ပအလူရှင်များရဲ့အားနဲ့ဆောက်လုပ်ထူထောင်ခဲ့တာဆိုရင်အခုအချိန်မှာရာခိုင်နှုန်း90ကျော်ပြီးကြီးတဲ့အနေအထားရောက်ရှိလာပါပြီတတ္တမဝိဟာရကျောင်းဆောင်ကြီးရဲ့လက်ရှိတိဆောက်ပြီးရဲ့အခြေအနေကပုံမှန်ဖြစ်ပါတယ်ဒီကျောင်းဆောင်ကြီးမှာတောင်ကျောင်းသာသနာ့ရေးတာနှင့်ရေးတာခွဲများဝန်ဆောင်တန်ခါအဖွဲ့ရုပ်ဆိုင်မဲ့နေရာဌာနဖြစ်တယ်လို့တောင်ကျောင်းသာသနာ့ရေးတာဗုဒ္ဓဓမ္မတန်ခါဝေယဝဆဂောဘကအဖွဲ့ရဲ့ရုပ်ဆိုင်ရာဆောက်အောင်ကြီးလည်းဖြစ်ပါတယ်ဆက်လက်ပြီးတော့အနိကကြည့်ရအောင်နော်အခုမြင်တွေ့နေရတော့တတ္တမဝိဟာရအကြောင်းဆောင်ကြီးရဲ့အနိကပုံပဲဖြစ်ပါတယ်အောက်မှာမြင်တွေ့နေရတာတော့ခုနကကျွန်တော်စီကံတင်ပြခဲ့တဲ့ဝန်တော်တန်ခါအဖွဲ့နဲ့ဘုရားဓမ္မတန်ခါဝေယဝဆကောပကအဖွဲ့တို့ရဲ့စိုက်ပုတ်များပဲဖြစ်ပါတယ်တွေ့နေရတာကတော့တောင်ကုန်းရွာဥအောင်ငိမ့်ဒေါက်ကလေးမိသားစုမှလွန်ခဲ့တဲ့အနှစ်30ခန့်ကဆောက်လုပ်လူရန်ခဲ့တဲ့အများသိတာကတော့ဆွန့်ချက်ဇီးရလို့သိထားပါတယ်အဲဇီးရတာဖြစ်ပါတယ်အဲဒီဇီးရကြီးကအမြဲဟောင်းနှွမ်းပြီးတော့ရည်ရည်ပြည့်စုံနေတဲ့အတွက်အခုလာမယ့်2020 2021မှာဆရာတော်ဒေါက်တာအရှင်အရိယဓမ္မဥဆောင်ပြီးတော့လောကီများဆွန့်အတွက်ဆွန့်ချက်ခြင်းသတင်းသုံးတောင်းကြိုက်တွင်သတင်းသုံးတန်ဃာတော်များနေ့စဉ်အာယုံစွန်းနေ့စွန်းများဖုံးပေးသုံးဆောင်နိုင်တဲ့ဆွမ်းစားဆောင်ဓမ္မယုံကြီးတစ်ခုကိုဆောက်လုပ်နိုင်ဖို့အတွက်ရည်ရွယ်ထားပါတယ်အဲဒါကိုလည်းပဲအများသူကသိရှိပြီးတော့ပါဝင်လူတိုင်းနိုင်ဖို့လည်းပဲဖိမှန်တကပြုရပါတယ်အခုမြင်တွေ့နေရတဲ့ခါကတော့ကျွန်တော်တို့တောင်ကျောင်းသာသနာ့ရေးတာရဲ့အနောက်ဘက်အထွက်မုတ်ဦးပဲဖြစ်ပါတယ်အဲဒီမုတ်ဦးကနေပြီးတော့လောလောဆယ်မှာဆရာတော်ဒေါက်တာအရှင်ရိယဓမ္မကအရှိပေနေရအကျယ်12ပေဒု6လက်မှရှိတဲ့ကွန်ကရစ်လိုင်းတစ်ခုကိုမကြခင်မှာဆောင်ရွက်တော့မှာဖြစ်ပါတယ်အဲဒီအတွက်လည်းပဲအားလုံးများရှင်လူယောဂီသူတော်စင်များအားလုံးပါဝင်လူတိုင်းနိုင်တဲ့အကြောင်းဖိမှန်တကားပြုရပါတယ်အခုမြင်တွေ့နေရတဲ့ဆောက်လုပ်ဆဲကျောင်းဆောင်ကြီးရဲ့ပုံစံကတော့ကျွန်တော်တို့တောင်ကျောင်းသာသနာ့ရေးတာနိုင်ကဆရာတော်ဒေါက်တာအရှင်ရိယဓမ္မဥဆောင်ပြီးတော့ဆောက်လုပ်မယ်ထေရဝါဒကျောင်းဆောင်ကြီးပဲဖြစ်ပါတယ်ဒီမှာတောင်ကျောင်းသာသနာ့ရေးတာကိုကြွရောက်လာမဲ့ထေကြီးဝါကြီးဩရာစရိယဆရာတော်များကမ္မဋ္ဌာန်းစရိယဆရာတော်များသတင်းသုံးရရဓမ္မများဟောကြားခြင်းနိုင်ဖို့အတွက်ကျောင်းဆောင်ကြီးတစ်ခုပဲဖြစ်ပါတယ်အခုမြင်တွေ့နေရတဲ့ကျောင်းဆောင်ကြီးကတော့တောင်ကျောင်းသာသနာ့ရေးတာကိုနွေကတ်ကျော်စီရီတော်အာယုခံတစ်စောင်းနဲ့ယောဂီများဆွမ်းစားဆောင်ဓမ္မယုံကြီးပဲဖြစ်ပါတယ်ဒီဓမ္မယုံကြီးကို1992ခုနှစ်မှာဆရာတော်ဗတ္တနာပညာဆက်ကဥဆောင်ပြီးတော့ဆောက်လုပ်ထူထောင်ခဲ့တာဖြစ်ပါတယ်။အောင်ကျောင်းသာသနာ့ရေးတာရလာ။အောင်ကျောင်းသာသနာ့ရေးတာဒုတိယမြောက်ဆရာတော်ဧကမဟာကမ္မဋ္ဌာန်းစရိယဗတ္တနာပညာဆက်ကပြဋ္ဌာန်းထားတဲ့ကတိမော်မှုများပဲဖြစ်ပါတယ်။ဒီမော်ကိုများကိုဖတ်ရှုလေ့လာသိရှိခွင့်ရခြင်းအဖြစ်
ဒီကျောင်းတိုက်ကြီးရဲ့ဆောင်ရွက်နေတဲ့အစီအစဉ်များအားလုံးကိုသိရှိပြီးတော့ဝမ်းမြောက်ဝမ်းသာနုမောဒနာပြုနိုင်ရမှတ်တမ်းပြုတင်ပြအပ်ပါတယ်2020ခုနှစ်မေလ15ရက်နေ့အဖြစ်တောင်ဝန်သာသနာ့ရေးတာနာယကဆရာတော်တက္ကမဟာတတ္တမဇောတိကတ္တဒေါက်တာဗတ္တနာအရိယဓမ္မရဲ့မွေးနေ့ပဲဖြစ်ပါတယ်ဒီမွေးနေ့ကိုအကြောင်းပြုပြီးတော့ခြေတော်ကျောင်းကုန်းတောင်ကုန်းကော်လီနဲ့ထင်ကုန်းကြီးရွာတို့မှပုံမှန်ဝင်ငွေမရှိသောအိမ်အောင်စု218စုအတွက်အခြေခံစားတောက်ကုန်ပစ္စည်း6မျိုးအားဆရာတော်မှထောက်ပံ့တည်ထောင်သွားမှာဖြစ်ပါတယ်အခြေခံစားတောက်ကုန်ပစ္စည်း6မျိုးကတော့စံတည်င်းစီတပိတ်တာကလေးပဲကျန်းတပိတ်တာကျက်သွန်ဒီတပိတ်တာအာလူတပိတ်တာစားငါးတေတာတို့ဖြစ်ပါတယ်အခုမြင်တွေ့နေရတာခုနကကျွန်တော်ကြည့်ဖတ်ပြသွားတယ်အလူရှင်များအတွက်ကလေးပဲကျန်းတပိတ်တာအာလူတပိတ်တာကျက်သွန်ဒီတပိတ်တာစားငါးတေတာတို့ဖြစ်ပါတယ်ဒါကတော့အိမ်တော်စု218စုအတွက်ပေးဝေမယ်စံတင်ပေါင်း218တင်ဖြစ်ပါတယ်ဆန်နေတဲ့ကပစ္စည်းမျိုး6မျိုးကဝါဒကကျေးရွာရှိတယ်။ကျောင်းကုန်းကျေးရွာကျေးရွာတောင်ကုန်းကျေးရွာကောလင်းကျေးရွာနဲ့ထိန်ကုန်းကျေးရွာတို့ကဆင်းရဲဆိုးတဲ့မရအဆိုးရအခါကအတိအကျရအကကြီးတော့ပေးလိုက်ပဲရမှာပေးမှာဒါပေမဲ့ကျေးရွာစုဘုရားရဲ့ဦးသားကြတာအဖွင့်မှာကကြောကြပေးပါရဒီတော့ကြားပါလေတောင်းကုန်ရွာမှာတောင်းကုန်သာနာရေးတာနာကဆရာတော်တစ်ပါးဖြစ်ပေါ့အကမအကမဂေါတိကကစားဟောတာပရဏအရိယဓမ္မကြီးဝိဇာတာကုသိုလ်ကြီးပုံမှန်မရှိတော့အခြေခံဉာဏ်များအောင်ဘုံကျောင်းရဲ့ဘောဓအားရဖြစ်တော့ကျေတော်ကျောင်းဘုံတော်ဘုံဘောလီထိန်ဘုံအားရမှာအိမ်တော်လူကြီး129ဦးကဆရာတော်မှမွေးနေ့မင်္ဂလာအတွက်ထောက်ပံ့ပေးရွယ်ဖြစ်ပါတယ်ထောက်ပံ့ပေးရဘက်မှာအခုလိုဆရာတော်အနေနဲ့ခြေပုံမှန်ဝင်ပြီးတဲ့ခြေကရသားတွေကိုထောက်ပံ့ပေးရအတွက်900ရဲ့ပုံကကျေးဇူးတင်တာအတွက်တားရဖြစ်ပါတယ်အထူးပဲဆရာတော်ကျေးဇူးတင်ပါတယ်ဆရာတော်တကယ်ထူးခြားတော်တဲ့ဆရာတော်ဘာဖြစ်ပါလဲကျွန်တော်တို့တောင်းတော်တာအိမ်သာမှာကျွန်တော်တို့နေတဲ့ဘုမအိမ်မဲလို့ပြရတယ်သာနာတိကအဆောက်အဦများစွာကိုလည်းဆရာတော်ကဥဆောင်ပြီးတော့ဆောက်လို့ပြည်ရန်ရရှိပါတယ်လောင်တန်းချော့တာplanတွေကိုလည်းဆွဲပြီးတော့ရှေ့ပါမယ်အနာဂတ်အတွက် plan များလည်းဆွဲထားတဲ့စီစဉ်များကိုသိရအတွက်ဆရာတော်ကိုထူးပြီးတောင်းတော်တာအိမ်သာရဲ့ကိုယ်သာကျေးဇူးတင်ရှိပါတယ်ဆရာတော်တောင်းတော်ဖွင့်ပြမှာပြောသားခဲ့တဲ့ကြပြလေးကိုအရန်နဲ့တယ်လို့အဲ့ဒီအစပြီးတော့ကျွန်တော်ဒီမှာဆွေးနွေးတာမှတ်သားခဲ့ပါတယ်ဆရာတော်ကြီး28နှစ်ရွယ်1935ခုကရေးသားခဲ့တဲ့တင်နေတော်ဆိုတဲ့ကြပြလေးကိုဆရာတော်ကတောင်းတော်ဖွင့်ပြတပည့်အာရမကိုရောက်ပြီးခဲ့ပါတယ်ဆရာတော်ကြီးရဲ့ကြပြလေးကအမတန်ကောင်းပါတယ်ဆ
ဆရာတော်ကလည်းဆရာတော်ကြီးရဲ့ကြပြရတဲ့အတိုင်းပေါ်ဆောင်နေတာဖြစ်ပါတယ်အမတန်ဝမ်းသာပီတိဖြစ်ပါတယ်ဆရာတော်ကြီးရဲ့ကြပြလေးကိုကြုံလုံးဆရာတော်ပြောက်ခဲ့တဲ့အတွက်ကျွန်တော်တို့လည်းဒီနေ့မှာမှတ်သားခဲ့ရပါတယ်အဲ့ကြပြလေးကိုဆရာတော်ရဲ့ကိုယ်တော်ဖက်ကဝိပုပါဆရာတော်ကြီးရဲ့တည်တည်သွားတော်များအော်လူပြည်တော်ကလူဘဝအိုရနာရတရားအုံးမြမှန်ပြီတည်းတို့ပြီးတယ်တင်သေးတော်တော်တင်ဘာတော်မြတင်လို့မြအခြေတိုးမြကြံကောင်းသည်တင်းမျိုးသာသာတကားလဲကြီးဝတက်မြကြံကောင်းသည်တင်ဥချ၍အပြဝေရာဇေဒီသာနှင့်တစ္ဆာရောညံတော်နဲ့တောင်လေးဝင်တဲ့တန်စီတည်းဆိုပြီးဆရာတော်ကတော်တို့တကယ်ပညာပြီးခဲ့ပါတယ်ဆရာတော်သူပဲကြည့်နေပါတယ်ငါးရွာရဲ့ပူသားဆရာတော်တက်ကြော်ရတော့ရှိပြီးတော့တကယ်တစ်ထောင်မှတဘာမရှိတဲ့သာသနာအာဇာနည်တဘာပါဒီရဲ့မကတက်ကြိုးရွာကျိုးသာသနာကျိုးတေဘုန်းနဲ့ပါဒီလူတို့ကြရင်ဒီကုန်းချုပ်ပါတယ်ညာဆရာတော်ဒီကဒီဥတိုက်ပါတယ်ညာဆရာတော်တက်ကြော်ရတော့ရှိပါသည်ဗျာဆရာတော်တက်ကြော်ရတော့ရှိပါသည်ဗျာဆရာတော်တက်ကြော်ရတော့ရှိပါသည်ဗျာရင်းကြီးအောင်ဆိုသူပြောကြတာဘုရားဘာသာပြောကြပြင်းတော့မှာတရားပြောပွဲစီစဉ်ကိုစတင်ဖြစ်ပါတယ်။ပါတယ်။ကျောင်းကြီးကအလူချင်း၅ဦးကိုကျွန်တော်တို့ရနေပြီးတော့ဖိတ်ကြားတဲ့အခါမှာဦးချင်းလာရောက်ပြီးတော့အလူကပစ္စည်းများလက်ခံရယူဖို့အလူကပစ္စည်းများကျွန်တော်တို့ရှိတဲ့ဒီကတန်ထုံးပြီးတော့သူမှပေးရပြပေးပါရဒီတော့မကြပါနဲ့တို့မြမာတွေလူတွေရရင်အမြဲပြောမချို့တရာဝေစေရနာထက်သန်လာတော့ကြောင်းခံဖျားစီအချို့အမျိုးမျိုးဆောက်တည်ကနော်မြမာမှန်သမျှတို့ယူစရာပါနော်သရာရွှင်လန်းလို့သာပြောမြမာမှန်သမျှတို့ယူစရာပါနော်သရာရွှင်လန်းလို့သာပြောမရှိလဲလူရှိလဲလူမို့ငါတို့မြမာမျိုးကဘာတယုံမတဟုကျော်သောတိကသတိလာနဲ့ကာကောနာမင်းတကတို့လူအထင်ကရရှိထားတဲ့အလူတကာများပမာရှင်သရာပေါ်လူနေရမှမြမာတို့အမြဲပြောမနေပဲယုံကြည်ရှင်ရာပေါ်တရာအားထက်တဲ့မြမများအစစ်စစ်ဆင်းသက်လာခဲ့တယ်လို့လူရည်တိုင်းအစင်မနေပဲယုံကြည်ရှင်ရာပေါ်တရာအားထက်တဲ့မြမများအစစ်စစ်ဆင်းသက်လာခဲ့တယ်လို့ကောင်းမှုကုသိုလ်ပြုမယ်ဆိုလိုစိတ်ကပြောပထိုးစေဒီကြည်မယ်ဆိုကြည်ညိုစိတ်နဲ့ပြောကောင်းမှုကုသိုလ်ပြုမယ်ဆိုလိုစိတ်ကပြောကထိုးစေဒီကြည်မယ်ဆိုကြည်ညိုစိတ်နဲ့ပြောမြမဆိုရလူနေရမှာမလူရရင်အဲ့လိုမပြောဒီစဘူမှာလူရတွေ့ရင်မြမတို့မှန်တော့မြမဆိုရလူနေရမှာမလူရရင်အဲ့လိုမပြောဒီစဘူမှာလူရတွေ့ရင်မြမတို့မှန်တော့အလူနဲ့မြမနဲ့အလူဝဲကြလို့မရပါသနော်လူနေရမှမြမတို့အမြဲပြောချို့တရာဝေစေရနာထက်သန်လာတော့
တောင်ခံဖျားစေရီပထိုးအမျိုးမျိုးဆောက်တီကနော်မြမမှန်သမျှကိုယူစရာပါနော်သရရွှေလန်းလို့သာပြောမြမမှန်သမျှကိုယူစရာပါနော်သရရွှေလန်းလို့သာပြောမရှိလဲလူရှိလဲလူမို့ငါတို့မြမမျိုးကဘာတယုံမှာတဟိုးကျော်စောတိကစတိလာနဲ့ကာခွန်နာမင်းတကားတို့လိုအချင်းကရရှိထားတဲ့အလူတကာများပမာရှင်သရာပေါ်လူနေရမှမြမတို့အမြဲပြောလူရဲ့တိုင်းအစမနေပဲယုံကြည်ရှင်သရာပေါ်သရာအားထက်တဲ့မြမများဆက်ဆက်စင်သက်လာခဲ့သလိုလူရဲ့တိုင်းအစမနေပဲယုံကြည်ရှင်သရာပေါ်သရာအားထက်တဲ့မြမများဆက်ဆက်စင်သက်လာခဲ့သလိုကောင်းမှုကုသိုလ်ပြုမယ်ဆိုလို့စိတ်ကပြောပထိုးစေရီကြည်မယ်ဆိုကြည်ညိုစိတ်နဲ့ပြောကောင်းမှုကုသိုလ်ပြုမယ်ဆိုလို့စိတ်ကပြောပထိုးစေရီကြည်မယ်ဆိုကြည်ညိုစိတ်နဲ့ပြောမြမဆိုရလူနေရမှမလူရရင်အိမ်လို့မပြောဒီစဘူမှာလူရတွေ့ရင်မြမလို့မှတော့မြမဆိုရလူနေရမှမလူရရင်အိမ်လို့မပြောဒီစဘူမှာလူရတွေ့ရင်မြမလို့မှတော့အလူနဲ့မြမနဲ့လူခွဲကြလို့မရပါသနော်လူနေရမှမြမတို့မြဲပြောတောင်စပူလက်ရကျွန်းမှာမင်္ဂလာချက်ဒီပေါ်ပြေလာတာပြမစုလေးပြလွမ်းကဘေးပြမတန်းပဲအေးချမ်းပဲတောင်စပူလက်ရကျွန်းမှာမင်္ဂလာချက်ဒီပေါ်ပြေလာတာပြမစုလေးပြလွမ်းကဘေးပြမတန်းပဲအေးချမ်းပဲမြစ်တာဆန်းရင်မထမ်းသစ္စာပန်းတွေပွင့်လန်းလို့ဝေဖြာဒါနအကျိုးကြောင့်ယရနာမိုးရွာသွန်းသိပမာကျက်တီတက်နေအခက်ဝေဝေစားသာသနာကျိုးကြောင့်တရားမိုးရွာနေသည်များသည်ပရာဏမဟုတ်ပါမြဝေနေရဒုရဖယားရှင်ဟောကြားခဲ့တာစေရနာအဓိကပါနေသည်များသည်ပရာဏမဟုတ်ပါမြဝေနေရဒုရဖယားရှင်ဟောကြားခဲ့တာစေရနာအဓိကပါမရှိလို့မလို့မရှိရှိတာလေးတော့လူပြအောင်လူပါသူငါဒါနာမျိုးစေစိုက်ကြပြူကြပါစေရနာလမ်းရှောက်လမ်းပါလို့တူရန်ကြပါစေရနာကမ္မဘိက္ခဝေဘုရားဟောရှိခဲ့တာသုံးနံစေရနာလမ်းရှောက်လမ်းပါလို့တူရန်ကြပါစေရနာကမ္မဘိက္ခဝေဘုရားဟောရှိခဲ့တာစင်ကြယ်ခြင်းဝိတ္တရီနဲ့ပြည့်စုံမှသာအကျိုးလူပေးမှာသာသနာရောင်ဝဝင်ချောင်းလေးနဲ့ချိန်ခါမှာလူကြတန်းကြဒါနပြုကြပါ
15ရက်5လပိုင်း2020အောက်ကြရလေးမှာဖြစ်အားရကုသိုလ်ဒါနဘောကြီးရတယ်တောင်ပြုနေမှာဖြစ်ဒီမှာဓမ္မအာဟောစရာကောင်းစီကျူးစရာကောင်းဝမ်းကောင်းစရာကောင်းတဲ့ဒါနဘောကြီးဖြစ်ပါလေဒီနေ့ဒါနဘောကြီးမှာအားလုံးတော့ကိုယ့်ရဲ့ဒကာဓမ္မတွေကိုယ့်ရဲ့သံဃာသားချင်းတွေအားလုံးတော့ပြီးမင်္ဂလာတရားတော်နဲ့အညီပေါ့နော်အားလုံးဒီနေ့ဒါနတွေပြုလုပ်တယ်ဒါနဲ့စဗ္ဗမသေသညာရကလင်းစာသင်္ဘောမင်္ဂလာတရားတော်နဲ့ဒီနေ့ပြုလုပ်သူကတဲ့ကောင်းမှုကုသိုလ်ဝဲရတဲ့အင်မတန်မှအမခန်းတော့ကျွန်တော်တို့အများကဒီကျေးဇူးလက်တင်ဝါလက်တာအင်မတန်မှလည်းသတ်သိရှင်ညိုစစ်ကိုပူဇော်ခြင်းတွေပြုကြမှာဖြစ်ပါတယ်ဒီနေ့တောင်းလို့ကျွန်တော်တို့ကဒီမိသားစုဦးဆရာတော်ဦးရိယဓမ္မရဲ့မိသားစုကောင်းဒီကိုကောင်းဓမ္မတွေအားလုံးကျွန်တော်တို့ကမေတ္တာပြန်ပြီးတော့ပို့ရမှာဖြစ်ပါတယ်ဝါဒုတ္တပမင်္ဂလာယကတံသူတပ္ပဒေဝတာဒီနာနိနာလူဘဝေနသဗ္ဗဝေနအဘိဓမ္မာဒီနာနိနာလူဘဝေနကိလေသာသတိတောင်းတောင်းရာပေါင်းတို့ကိုသောင်းသောင်းကြည်ရအောင်မေတော်မူသောသုံးလောကတို့တဲ့ဘုရားရှင်ကိုယ်တော်မြတ်ဤတကုတိဇောမေတ္တာတော်အာရုဘောကြောင့်တပ္ပမင်္ဂလာတပ္ပမင်္ဂလာနိယာဟုကိုစိန်စီစိန်ဥဒ္ဒါကျိုယတနာစက်တိမင်္ဂလာဘုရားဗျာနှင့်လက်ရွာနိဗ္ဗာန်ရရောက်ကြောင်းကောင်းတတ်သောတရားပေါင်းမှန်သမျှတို့သည်ဝါဒုဘုဒ္ဓစင်စစ်တွင်ရှိကြပါစေကုန်သတည်းဝါဒုဘုဒ္ဓတရားတရားကံကဂုံတော်အဖြစ်သင်္ချာမတွင်ရှိကြပါစေကုန်သတည်းသဗ္ဗဒေဝတာအာဂတိတဘုံမထနဲ့တက္ကအာတိဓမ္မာတိအောင်သမာဓိဝတ္တမြတ်တကောနတ်ဒေဝပေါင်းလို့သည်ရေ၌ဖြစ်ဘဝတာရဲ့အတွေ့စိတ်ဝယ်ပြီး၍လေးစီမကွာစောင့်ရှောက်ကြပါစေကုန်သတည်းယကတံသူယာလူကိုသိသိစိတ်ဥစ္စာဆွေကိုယရနာချက်တွေဖြေမနာဖျားဖျားတို့သည်လေးစီတိုးတဲ့တကူဘက်ပြည့်စုံဖုံဖုံဝဝလူကြည့်ဝ၍ကျမ်းမာရေးချမ်းသာရေးရှိရနေအောင်လေးစီမကွာစောင့်ရှောက်ကြပါစေကုန်သတည်းအဘိဓမ္မာကိုရုပ်ကိုပါဣတိဘာဝတထာတော့ကြံ့မိရေးဘေးတွေ့တွေ့ရာတန်တန်မကောင်းသောအာရယမကပြတို့သည်အဘိဓမ္မာအကျော်နေနိုင်ကြပါစေကုန်သည်ဒီနေ့မှစပြုဆရာတော်ဥပရိယဓမ္မတဲ့ကွာဒီကုံပါရမမိသားစုပေါင်းတို့သည်ကျန်မှာရှမ်းချမ်းသာလာဝမ်းပါကတာနဲ့မိမိတို့မိသားစုတွေပြောင်းပါလာတဲ့ပန်းနိုင်တွေ့တွေ့ကိုကျမ်းမာရေးပန်းနိုင်စီဝါရေးပန်းနိုင်အဝေးပန်းနိုင်ကာနာရေးပန်းနိုင်ဘာသာရေးပန်းနိုင်နိဗ္ဗာန်ပန်းနိုင်ဒီဟုသောမိမိတို့ပြုံးမလာတဲ့ပန်းနိုင်တွေ့တွေ့ကိုဒီနေ့ပြုလုပ်တဲ့ကုသိုလ်အားဖြင့်သင်္ချာမတွေအားလုံးတွေ့တွေ့စွာနှံ့ကိုင်အောင်နိုင်သောမိသားစုများကြည့်ကြပါသည်ခင်ဗျာအားလုံးနဲ့ဘုန်းကနေကြည့်ကြပါမယ်သုံးနှံစေရနာလမ်းရှောက်လမ်းပါလို့လူရန်ကြပါစေရနာကမ္မဘိက္ခဝေဖရာဟောရှိခဲ့တာသုံးနှံစေရနာလမ်းရှောက်လမ်းပါလို့လူရန်ကြပါစေရနာကမ္မဘိက္ခဝေဖရာဟောရှိခဲ့တာစင်ကြယ်ခြင်းဝိတ္တုရိနဲ့ပြည့်စုံမှသာအကျိုးရူပေးမှာသာသနာရောင်ဝါဝင်ချွန်လင်းတဲ့အချိန်ခါမှာလူကြတန်းမြဒါနပြုကြပါနေသည်များသည်ပဓာနာမဟုတ်ပါမြဝေနေယဘုရားဖယားရှင်ဟောကြားခဲ့တာစေရနာအဓိကပါနေသည်များသည်ပဓာနာမဟုတ်ပါမြဝေနေယဘုရားဖယားရှင်ဟောကြားခဲ့တာစေရနာအဓိကပါမရှိလို့မလို့မရှိရှိတာလေးတော့လူပြအောင်သူပါသူငါဒါနာမျိုးစေစိုက်ကြပြကြပါ
ba la ba ta ba jana can the way between William Gazy a tree and yellow hold the good can we Dillian Bazi a sit and lazy she reborn we reborn a tree reborn no to carry I'll see nice crazy bicy I don't do what I at the yard
ပါဒီတိုင်းသာဒါနာပြည့်ရဲ့ကျူပါ စက္ခအချိန်လေးကိုအကျိုးရှိအောင်နေ